ရှမ်းပြည်နယ်အရှိပိုင်းမိုင်းယောင်ခရိုင်မိုင်းယောင်မြို့နယ်တွင်98နှစ်မြောက်တက်မတော်နေ့အထင်အမှတ်အသိပညာပေးတော့ရှိုးကိုယနေ့နေ့9နာရီခွဲကပြန်ကြားရင်းနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနလူထုအစီပြုဗဟိုဌာန Community Center ဟာမ၌ကျင်းပရာဒုတိယဦးစီးမှုဒေါ်နန်းပန်ရုပ်တံကျန်းစဉ်3ဒေါ်နန်းစီဖောင်းအငေရန်စီရေးဦးထွန်းမြင့်လိုင်နှင့်လောက်သားရုပ်တံဒေါ်ဝေခိုင်တို့ကယခုလိုဆွေးနွေးခဲ့ကြပါတယ်ရှင်โอเคมิงลาบาชินจม่าเนเน่ก็ดอ98เนี่ยเหมี่ยวเจมดอนี่อูติชะเหมี่ยวจองโกซุยเมยตั้วมาဖြစ်ပါတယ်ติတို့တော်ဝဲအေးတုံးပါကိုပြည့်အဝအောင်မြင်စွာခင်းတင်းဆောက်ဆောက်ရေးနိုင်ငံတော်ဖက်စီပို့အခြေခံဥပဒေကိုကာကွယ်ဆောက်ဆောက်ရေးနဲ့စစ်မှန်ပြီးစီကံပြေဝါတော်ပါတီဆိုဒီမိုကရေစီစနစ်ကိုကာကွယ်ဆောက်ဆောက်ရေးတို့အားတမတော်ဤအတ္တိကတာဝဲအဖြစ်ထမ်းဆောင်ရေးနဲ့ပါတီဆောင်ဒီမိုကရေစီစနစ်လမ်းကြောင်းကို၆လမ်းညာတွင်လက်နက်ကိုင်ပဋိပက္ခချုပ်ငြင်းရေးသည်ပကတိလိုအပ်ချက်ဖြစ်တဲ့အတွက်တနင်္ဂနွေလုံးထော်ရရင်ဆိုင်ရေးရရှိစေရေးတနင်္ဂနွေလုံးပြစ်ခတ်တတ်ခိုင်မှုရစေရေးတဘောသူစာချုပ်NCA ပါတဘောတူညီချက်များပေါ်အခြေခံ၍ဖြစ်နိုင်သည့်အလေးထားဆောင်ရွက်ရေး3နိုင်ငံတော်ဤအမျိုးသားအကျိုးစီးပွားကိုကာကွယ်ဆောက်ဆောင်ရန်ပြည်သူလူထုဤတက်အိုးအင်းစီစဉ်ကိုကာကွယ်ဆောက်ဆောင်ရန်နှင့်တဘာဝဘေးအန္တရာယ်များကြောက်ရွံ့ချိန်တိုင်းတွင်ကြာရာအခမ်းကဏ္ဍများမှအာတွင်ခွင်ဆိုင်ဝဲဝဲပူညီဆောင်ရွက်ပေးရေးဒီမိုကရေစီနဲ့ပက်ထရစ်နီကိုအစေခံသည့်ပြည်ထောင်စုကြီးပေါ်ထွန်းလာစေရေးအရေးပေါ်ကာလဆိုင်ရာပြတ်ထန့်ချက်များနဲ့အညီဆောင်ရွက်ပစ္စည်းပါကလွတ်လပ်ပြီးတရားမျှတသောပါတီဆောင်ဒီမိုကရေစီအထွေထွေရွေးကောက်ပွဲကျင်းပနိုင်ရေးတမတော်ကလိုအပ်သည့်များကိုရင်ဆောင်ရွက်ပေးရေးတို့ပဲဖြစ်ပါတယ်ရှင်ဆက်လက်ပြီးတမတော် ERစေပါအကြောင်းကိုဆွေးနွေးတော်မှာဖြစ်ပါရဲ့ရှင်1တိစ္ဆာဆောင်တိမှုနှင့်အမိန်နာခံတမှု3စိတ်ဓာတ်ခိုင်မာမှုနှင့်ဆွေတတိပြေဝါမှု4စစ်စည်းကံကောင်းမှုမှု5လင်းကျင့်တာပြေဝါမှု6တိုက်ရင်ခိုင်ရင်ပြေဝါမှု9ကြောင်းမှန်ကြံ့ခိုင်မှု10အချင်းချင်းရဲဘော်စိတ်ထားရှိမှု9စွန့်လွတ်စွန့်စားမှု10တနိဋ္ဌာစိတ်နှင့်ရင်းမှန်းချက်ပြီးမြောက်အောင်ဆောင်ရွက်မှုတို့ပဲဖြစ်ပါရဲ့ရှင်ဆက်လက်ပြီးနိုင်ငံတော်နှင့်နိုင်ငံသားများအကျိုးစီးပွားကိုဥလင်မတုံထမ်းရွက်ခဲ့တဲ့အကြောင်းဆွေးနွေးသွားမှာဖြစ်ပါခင်ဗျာ။တမတော်ကိုစတင်ဖွဲ့စည်းစဉ်ကလေးကတိုင်းပြည်လွတ်လပ်ရေးကိုအတန်းဆုံးတိုက်ရုံမြည်ဟူသည့်ခံယူချက်အပြည့်အဝရှိတဲ့ဒေါက်တာမီနိုင်ငံရေးသမားများဦးဆောင်ပြီးဖွဲ့စည်းခဲ့ခြင်းဖြစ်ပါတယ်။တမတော်ရဲ့လွတ်လပ်ရေးကြိုးပမ်းမှုဒီပိုင်းမှာအမျိုးသားနိုင်ငံရေးတပ်ဦးဟာဦးစွာကတိတည်ခဲ့ပါတယ်။ဆက်အသွေးကာလ၌အမျိုးသားတပ်ဦးကြီးတွတ်ဝက်စွာအမြင့်တေတိကျောက်ဖွဲ့စည်းခဲ့ပြီးတော်လန်ရေးပြည်ဆောင်ပြီးလွတ်လပ်ရေးကြိုးပမ်းမှုကာလမှာဖက်စစ်တပ်ဖြတ်ရေးတည်သူလွတ်လပ်ရေးအဖွဲ့ချုပ်ဖဆပါလာဟုအထင်ရှားပေါ်ပေါက်လာခဲ့ပါတယ်။ဒါကြောင့်တပ်မတော်ဟာတော်လန်ရေးအတွက်စတင်တည်ပြီးစီကလေးဟာအမျိုးသားတပ်ဦးနိုင်ငံရေးအမြင့်တေမှဖြစ်တည်လာခဲ့ခြင်းဖြစ်ပြီးလွတ်လပ်ရေးကြိုးပမ်းမှုမှာလည်းတိုင်းသားပြည်သူများသတုတစည်းတဲ့တည်တင်းပါဝင်လာကြတဲ့အမျိုးသားတပ်ဦးမှပဲအတူတွဲပါလာခဲ့တာနိုင်ငံတော်နဲ့တိုင်းရင်းသားပြည်သူများအကျိုးကိုတည်ပိုးထမ်းရခဲ့ပါတယ်။တမတော်စတင်တည်ပြီးဒီမှာမြန်မာနိုင်ငံရေးသမိုင်းတစ်လျှောက်ကိုမြင်ကြည့်မယ်ဆိုရင်တမတော်ဟာတိုင်းပြည်ကာကွယ်ရေးတာမှာနိုင်ငံတော်နဲ့နိုင်ငံသားတို့ရဲ့အကျိုးစီးပွားကိုဥလေမတုံထမ်းရခဲ့တာကိုအတွေ့ရမှာဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးကြပြဆရာခိုးလေးလုံးတောင်းကိုကိုရဲ့ဤသူချစ်တဲ့တမတော်ဆိုရဲကြပြကိုပြဖတ်သွားမှာဖြစ်ပါတယ်ရှင်။စင်အလာရင်မှာစင်နာအပေါင်းနဲ့ခင်းစရာကောင်းတဲ့တမတော်စီဖြူရီသူပြီးတော့ကိုအလာပြီးသူများရဲ့တမတော်အမျိုးမှန်အကိုတန်ရိုးရှံသွားအယုဖန်အလာနဲ့တမတော်ပြီးသူတွေဘေးမထီအောင်အရေးရှိကမပြတ်ကာကွယ်တဲ့သူအတီးပြတဲ့တမတော်ပြကြီးသူအတွက်ပြက်ဆောင်မနေအသက်တောင်ပြီးလို့တစ္ဆာဆူမေတ္တာပို့တဲ့တမတော်ပြရေးရဲတော့စာစီသွားစာနီပွားကွက်မှတ်ကြနော်ဗာမထီသားဟဲ့တမတော်ပြမျိုးသားကြီးအထူးစိတ်ထက်သမှုဦးထိတ်ရွတ်လို့အကျိုးဆောင်လမ်းပြပေါ်ပြိုးထောင်ဆွမ်းလာတဲ့တမတော်ပြအစဉ်အေးအတွင်ညင်လေးမြင်ညင်မာထွေးပါလို့သုံးပါအေးဦးထိတ်တင်ကပါကျင်းဝတ်စင်60မြားရင်နဲ့
မမဖွင့်များတရားနှွေထားအားစေပါအဆုံဆုံးပေါ့လမ်းအချုံဆွမ်းရည်သုံးရင်နဲ့လမ်းချီတနုံကုံလာမြတ်ပါလို့တဆက်နရက်စင်အလာနဲ့ကြီးဝင်သား၄ရက်စင်ပါလို့အလိုကွယ်စွာဝင်တယ်နီး